အားလုံးပဲမင်္ဂလာပါကျမရဲ့စုဝေဖြူအောင် YouTube Channel မှာကြိုဆိုပါရစေကြုံလာရတဲ့အခြေအနေတိုင်းကိုအကောင်းဆုံးတုံ့ပြန်ခံယူတတ်ဖို့နဲ့ဘလို့အခြေအနေမျိုးမှမဆိုမိမိကိုယ်တိုင်ရဲ့ဖြစ်တည်မှုကိုလေးစားတန်ဖိုးထားတတ်ဖို့ကျမရဲ့စာဖတ်ပရိသတ်များအတွက်ဒီအတွေးအဆအစများကိုမျှဝေပေးလိုက်ရပါတယ်အခုပဲနားဆင်ကြကြရအောင်တစ်ခေါက်ဖက်ယုံနဲ့နားမလဲတဲ့အခါနှစ်ခေါက်ဖက်ဖို့လိုတယ်။နှစ်ခေါက်နဲ့နားမလဲသေးရင်သုံးခေါက်လောက်ဆက်ဖက်ဖို့ကြိုးစားရမှာပဲ။ကိုကနားလဲဖို့ကောင်းကောင်းလိုအပ်တဲ့အရာတွေတိုင်းအတွက်ပေါ့။ကိုပြည်စုံသူအဖြစ်အထင်ရောက်တဲ့အခါအမားဆိုတဲ့စကားစုကိုကြားယုံနေတယ်။နေမထီထိုင်မသာဖြစ်တတ်ပါတယ်။အောင်မြင်တဲ့သူအများစုကအမားကြီးကြီးကိုကြုံမှုပြီးကြော်လွားနိုင်တဲ့သူတွေပါပဲ။ကိုမပါဘဲနဲ့တောင်အဆင်ပြေတဲ့လမ်းကိုရှောက်နိုင်တဲ့ကိုချဲရတဲ့သူတွေအတွက်ပီတိကိုခံစားရပါတယ်။တနည်းအားဖြင့်ကိုမပါဘဲလဲသူတို့ကိုအဆင်ပြေစေချင်ပါတယ်။နှစ်တစ်နှစ်ကုန်ဆုံးလာကနေတိုင်းဒီနှစ်အတွင်းကိုတိုင်အတွက်ကောင်းတဲ့အရာတွေ၊တင်ယူမှုတွေ၊သင်ငန်းစာရလိုက်တဲ့အရာတွေကိုပြန်လည်ဆန်းစစ်ကြည့်မိတယ်။ငါလုပ်နိုင်ခဲ့တာတွေလည်းရှိမယ်၊ငါကြာရှုံးခဲ့တာတွေလည်းရှိမယ်၊ငါရှေ့ဆက်ရမယ့်အရာတွေလည်းရှိမယ်။ဒီလိုနဲ့ပဲဖြတ်တန်းပါတယ်။လူဆိုတာကပြည့်စုံတာကိုကြိုက်တာမဟုတ်ဘူးအလုံးစုံယူသားတယ်ဆိုတာကိုပဲနှစ်သက်ကြတာဖြစ်တယ်ဇင်းလုံးကျော်ပြည့်စုံကောင်းမွန်နေတယ်ဆိုတာကိုကလိန်ညာခြင်းတစ်မျိုးပဲအားလုံးအတွက်တစုံတရာအကျိုးကျေးဇူးရှိခဲ့မယ်ဆိုရင်ဒီ channel ကိုနေ့စဉ်နားထောင်နိုင်ဖို့ like and subscribe ပြုလုပ်ပေးနိုင်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်